ပရိသတ်များအားလုံးပဲမင်္ဂလာပါ။ Midnight Horror Channel ကနေပြန်လည်ပြောင်းမှကြိုဆိုလိုက်ပါရစေ။ကျွန်မရဲ့ Midnight Horror Channel ကနေပရလောကဆန္ဒကောင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါရှင်။ဒီကနေ့မှတင်ဆက်ပေးသွားမယ့်ဆန္ဒလေးကတော့စာရေးဆရာအော်တိုဝင်ရေးသားထားတဲ့သေရွာပြန်မီဆိုးဆိုတဲ့ဆန္ဒလေးပဲဖြစ်ပါရှင်။ကျွန်မရဲ့ Channel ဒီကနေပရလောကဆန္ဒကောင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်မရဲ့ Channel လေးကိုလည်း Like and Subscribe လေးလုပ်ပြီးတော့ဗီယနူတီခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်နော်။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ဆန္ဒတင်ဆက်မှုလေးကိုစတင်လိုက်ပါပြီရှင်။ဟာရီယာအကျောဆုံးပူပူလေးဟဲ့မီဆိုလာအောင်လာပြီးအရေးတိမီရေဘာချော်ယူမလဲပြောဘူသီးချော်ပဲယူမှာငါ့ဘူငါရဘူထက်ပြီးရမယ်အရေးဟာရီမာတခုပို့ထက်ပြီးလိုက်တယ်တိလာအေးပါအေးပါကဲကျန်တာလေးတွေကိုဟိုဘက်ရက်ွက်ပဲကျမဆက်ပြီးတော့ရောင်းလိုက်အောင်မယ်အရေးအကျော်တဲ့မီဆိုတောင်အကျော်ဘန်းကိုကောင်းမွန်တရင်ထက်သွားလေတယ်เออมิซูมิซูမအီအူကြီးနဲ့ညီမကိုလောက်ကန်ချွေးမွေးနေရတာတကယ်ပင်မရှာမှာပဲထွက်သွားတဲ့မမီဆိုအားချင်းအရေးတင်မိတရားမမီဆိုရဲ့ဘဝအကြောင်းစဉ်းစားနေမိတော့ရီမမီဆိုရဲ့ဘဝခက်ခဲကြမ်းနဲ့ရှာပါတယ်ဖခင်ဖြစ်သူစုံပါပြီးကလေးကအရွယ်ဦးမိခင်ကြီးနဲ့အရွယ်ရောက်ခါစားပြူပေါင်းညီမလေးကိုပါအကျော်ရောင်းပြီးတော့လောက်ကန်ချွေးမွေးလာခဲ့ရတာဟာဒီနေ့ဒီတိုင်းဖြစ်ပါတယ်အမေရေးအမေသမီးပြန်လာပြီဟောသမီးကြီးပြန်လာပြီလားပေးပေးအမေကိုအချော်ပန်းနေပါအမေကလည်းတမီးဖောင်တာတမီးလောက်ပါမယ်အမေကအသက်ကြီးပြီလေယူဆိုင်မပေါ့အမလီတမီးကြီးရေဒီလောက်ကတော့အမေလောက်နိုင်ပါတယ်ပေးပေးတမီးကြီးမိဆိုလက်ထက်မှာအချော်ပန်းကိုမိခင်ဖြစ်သူတော့အေးချိုင်ကယူလိုက်တယ်အဲ့နော်အမေအငယ်မရောမတွေ့ပါလားဩအငယ်မကသူ့တငယ်ချင်းနေစီစားသွားကြမယ်တဲ့ည၈နာရီလောက်မှပြန်လာမယ်လို့ပြောသွားလေရဲ့ထမင်းရောစားသွားသေးလားစားသွားတယ်တမီးရဲ့တမီးလည်းခဏနားပြီးတော့ရေချိုးလိုက်တော့ပေးရဲ့အမေတို့ထမင်းစားကြရအောင်ဟုတ်မီဟုတ်မိနစ်30ခန့်ကြာမှတမီးနှစ်ယောက်ထမင်းစားကြလေတယ်တမီးထဲ့စားလေဟုတ်စားပါတယ်မီရဲ့အမေသာမြမြစားဒါမှအားရှိမှာမစားနိုင်ပါဘူးတမီးရဲ့အများကြီးစားရင်အမေမှာဘိုက်တွေအောက်တက်လို့ဂီယူဆိုင်အောင်မီမပေါ့နဲ့အောင်နော်အေးပါအေးပါထမင်းဝိုင်းကြီးကတော့ထုံမြဖြစ်သွားပြီးသွားလေတယ်ညရောက်လာလေတော့မီဆိုးတယောက်မနဲ့ပြန်အတွက်ဝဲဖို့ချက်မှုအတွက်ပတ်စံများစီစလိုက်မနဲ့အတွက်အကျော်ရောင်းလေအစင်သစ်ပြည့်အောင်လှုပ်ဆရာရှိရာလှုပ်လိုက်နေအလုရှုံနေလေတယ်။တမီးကြီးမအိပ်သေးဘူးလား။ဟုတ်မအိပ်သေးဘူးအမေမနဲ့အတွက်အစင်သစ်ပြည့်အောင်လှုပ်နေတာမီးရဲ့ပြီးတော့ငွေမောက်ကိုလည်းစောင့်ရင်ပေါ့။အေးငါတမီးကြီးလည်းအတော့ကိုပြင်းမှန်းနေပြီ။နားရတယ်လို့ကိုမရှိဘူး။အော်မီးရဲ့မပြင်းမှန်းပါဘူးဘဝဆိုတာဒီလိုပါပဲ။ထို့စဉ်အမေအမသမီးပြန်လာပြီအေးသမီးပြန်လာပြီလားစာရီရောရခဲ့လားရခဲ့တယ်အမေအမမအိတ်သေးဘူးလားအဲ့တော့မှအမကညီမလေးကိုစောင့်နေလို့မအိတ်သေးတာဟုတ်ဒါဆိုညီမလေးအိတ်နေတော့မယ်နော်အေးအေးတမီးတော့ရောက်အိတ်ရဝင်ခဲ့ကြတော့တယ်ပြေပြေဆုံဆုံမနေနိုင်ပေမယ့်အခုလိုမိသားစုတွေအတူတူနေရတာကိုမင်းမမီဆိုအရန်ပျော်နေမိတော့တယ်မိခင်နဲ့ညီမကလို့ရင်ဘာကောင်မှဥစားမပေးတတ်တဲ့မမီဆိုတောင်ဘာကောင်မစင်စားတော့ပဲအိပ်ပျော်ရန်သာကြိုးစားလိုက်တော့တယ်။မနဲ့ဝင်းလီဝင်းလင်းအစောကြီးထားကအကျော်ဆိုင်ပြေးပြီးတော့အကျော်ကျော်ရညနေကြပြန်တော့လေမကုံတက်တဲ့အကျော်များကိုလှဲ့လေရောင်းလိုက်နေတယောက်တည်းပေးမှန်းရှာတယ်။ဒါကြောင့်မိခင်နဲ့ညီမဖြစ်သူကကိုရောင်းပေးမယ်ဆိုပြန်တော့လေအခုမခံမီမိခင်ကြီးချတော့လေအသက်ကြီးနေပြီဆိုရဲအခုမခံညီမဖြစ်သူကိုလေစာအုပ်သားအလေးထားလုပ်ရန်ပြောတဲ့အတွက်ကြောင့်မကူရပြန်တနေ့တနေ့နေဘူးမဆောင်မိုးရမဆောင်အကျော်ရောင်းနေတဲ့မမီဆိုတောင်တကယ်ညနေဆောင်အကျော်ရောင်းရင်မိုးမိလာတဲ့အတွက်ကြောင့်အပြင်းထန်ဖျားတော့တယ်။ဆေးကန်းကိုပြပြီးတော့ဆေးထိုးတယ်မသက်သာနေဆက်ရဆေးဆိုင်မှာဆေးမျိုးကိုဆက်ပြီးတော့တောက်ကြည့်ပြန်တယ်ဘာမှမထူးချနောက်ဆုံးအိပ်ရတဲ့ဘုံဘုံလေးတော့တယ်မိခင်ဖြစ်သူနဲ့ညီမကအတက်နိုင်ဆုံးစူးစမ်းရေးကုပေးရှာတယ်။အိမ်ကြီးချင်းတွေကလည်းသူတို့တက်တလောက်မှတ်တလောက်ကုပေးကြပြန်တယ်မမီဆိုရဲ့ကျမကြီးကတော့တနေ့တခြားပို့ရတာဆိုရလာတယ်။အမေတူညင်းနဲ့လေးတန်းကြောင့်မိခင်ဖြစ်သူမှမနေ့အားဆိုင်နားထိုင်ရရှာတယ်။တမီးကြီးတမီးပါလို့ကျင်လို့လေ။တမီးရင်ထဲမှာပူလိုက်တာမေ။ရေလေးတော့မလားတမီးအမေခက်ပြီမလား။မမီဆိုတရားပါးစပ်ကမပြောနိုင်တော့မော်ကြီးမော်နေရှာရဲ့ခေါင်းသာညိပြနိုင်နေ။ရှော့တမီးကြီးတောက်လိုက်ဖြည်းဖြည်းတောက်နော်။အဲ့ရထဲမှာမထနိုင်ရင်ညီမဖြစ်သူကတွဲရီထူပေးရတယ်။အမေအမောင်ဆေးရုံပူရင်မကောင်းဘူးလား
အော်တမင်းငယ်ရေစင်းရုံတက်ဖို့စရာမလွယ်ဘူးအမေတို့မှစင်းရုံတက်ဖို့အဲ့လောက်ပတ်စံမှမရှိပဲရှင့်အမေသမီးကြီးကိုဒီတိုင်းနေပါမလားတမင်းရေမိခင်ကြီးမမျက်နှာမကောင်းရှာပြောရင်ပြောရင်မျက်ရည်များဝဲလာတာကိုတမင်းနှစ်ယောက်စလုံးမြင်လိုက်ကြရတယ်ဒီချင်းဒီကိုရိတ်စားမိတဲ့မမီဆိုကအမေဒါတမင်းပါမှမဖြစ်ပါဘူးတရက်နှစ်ရက်နေရင်နှီးခေါင်းသွားမှာပါညီမလေးလည်းဘာမှမစိုးရိမ်နဲ့နော်အမအမရလာမောင်နေမေမစကားတွေမပြောနဲ့တော့မမ်မီဆိုအားအိမ်ရတဲ့ပြန်လဲပေးလိုက်ကြတယ်နောက်တနေ့မနေ့လင်းတော့ညီမဖြစ်သူလည်းကြောက်မသွားနိုင်အမအခြေအတွက်အနားမှာပြုစုရင်သာနေလေတယ်တမင်းငယ်ရင်တမင်းမကိုစံပြုတ်တိုက်ဖို့ဒီမှာရော့ပကံလာယူလေဟုတ်အမေမိခင်ကံပေးရဲ့စံပြုတ်ပကံအာယူခန်းထဲကိုဝင်လာကမကြီးမကြီးစံပြုတ်တော့ရအောင်အမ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 ဖြစ်သူလှုပ်ရည်နိုးတယ်နိုးမလာပါဒါကြောင့်ထပ်မံလှုပ်ရည်နိုးပြန်နေမထူပါဟင်အမခေါ်လို့လည်းမရပါလားအမေအမေလာမအောင်ဒီမှာအမခေါ်လို့လည်းမရဘူးမိခင်ကြီးမမိဖို့ကြောင့်မထွက်လာကတမီးကြီးမမီဆိုအနာရောက်လာတယ်ဟင်တမီးကြီးတမီးကြီးဟာတော့လှုပ်ကြပါအောင်တမီးကြီးမမီဆိုရဲ့မိခင်ဖြစ်သူနဲ့ညီမတို့အော်တယ်များကြောင့်အိမ်ကြီးချင်းများရောက်လာကြတယ်ဘာဖြစ်တာလဲဘာဖြစ်လို့လဲကျမတမီးကြီးခေါ်လို့မရတော့ဘူးလောက်ကြပါအောင်ကဲကြပါအောင်မန်းဆန်အိမ်ကြီးချင်းတယောက်ကမမီဆိုရဲ့လက်ကောက်အားဆန်းသက်ချပြီးတော့ကောင်းခါပြလေတယ်အားလုံးသဘောပေါက်ကြ၍စိတ်မကောင်းဖြစ်နေကြတယ်ဟင်အမအမကျမလေးတို့ထောက်ခဲ့ပြီလားမယေအမတမီးကြီးရဲ့အမေကိုပါတခါတည်းခေါ်သွားပါတော့လားတမီးရဲ့အမလေးကျမတို့ရဲ့မိုးကြီးပြုတ်ပါဖို့လားတာမင်းနီယောဝမ်းနဲ့ပက်လက်ဖြစ်အုံငူလေးအိနေချင်းများကလည်းမျက်ရည်ကျလေးဖြစ်နေတော့တယ်အာလုံးစိတ်မကောင်းပြစ်မိနေကြသည်မှာအေကံမင်းမိသားစု၃ယောက်အနည်းအေးကြသလိုစိတ်တဘောထားလည်းကောင်းကြသူတွေမို့အိနေချင်းများရက်ွက်ထဲကလူများကပါတနာကယူနာတက်မိကြတယ်ကျက်ွက်ထဲမှာလူအများရဲ့ကောင်းမှုကြောင့်မမီဆိုရဲ့နာရီမှာအာသုဘတရင်လာမေးသူများလည်းရောက်လာကြကတနာမိကြပြန်နေ။ဟင်းငါဘယ်ရောက်နေပါလဲ။တပင်ကြီးတွေနဲ့မြူကိုလို့လို့အငွေ့တွေနဲ့ဒါဘယ်နေရလဲ။မမီဆိုတောင်သူမမြင်ဘူးမရောက်ဘူးတဲ့နေရာအားရောက်နေလေတယ်။အရှိတတကိုဆက်သွားမိပြီဆိုတာနဲ့ဟေ့ကလေးမမင်းငါတို့နဲ့လိုက်ခဲ့ရမယ်။လူဝဝဖမ်းမှန်ကြီးတုံရံဖြစ်တယ်။အပေါ်ပိုင်းမှာအဝိစားမပါပလာဖြစ်ပြီးတော့အဖြူရောင်အစာများကိုပစိုးတပွဲဝစ်စင်ထားကကရောင်းကြိုက်ထားလေတယ်။အခုလေမမီဆိုအားသူတို့နဲ့လိုက်ခဲရန်ခေါ်နေလေတယ်။မင်းငါတို့နဲ့လိုက်ခဲရမယ်။မင်းကတည်ပြီးသားသူတယောက်ဖြစ်နေပြီ။ရှင်ကျမတည်ပြီးဟုတ်လား။ဟုတ်တယ်။မင်းတည်သွားပြီးမင်းကိုဘဲဘုံဌာနကိုပို့မယ်ဆိုတာသိရဖို့မင်းငါတို့နဲ့လိုက်ခဲရမယ်။ထိုလူကြီးသုံးယောက်ပြောမှမမီဆိုသူ့ဘဝစကြောင်းအားပြန်လဲမမီလာတော့တယ်မမီဆိုလည်းသူ့တေးပြီဆိုတာကိုသိသွားပြီဖြစ်တဲ့အတွက်ကြောင့်ထိုလူကြီးသုံးယောက်ခေါ်ဆောင်ရနောက်တို့လိုက်သွားတော့တယ်ဘဝဖိုက်မိုင်လူကြီးသုံးယောက်ကမမီဆိုအားကြောက်နေရန်လိုလိုလိုင်ကိုကြီးတပွဲနေရာတစ်ခုအားခေါ်ဆောင်လာကြတယ်အတွင်းထဲသို့ရောက်တော့ကြောင်မီးတန်ကြီးများထွန်ထားကြပြီးတော့ပလင်ကြီးတစ်ခုရဲ့အရှိတုံးမမီဆိုအားထိုက်စေတယ်အိမ်နောက်ပလင်ကြီးဘော်ကအကြီးငယ်ဖြစ်ဟန်ရှိတဲ့လူကြီးကစကားဆပြောလေတယ်မင်းနာမည်မီဆိုမဟုတ်လားဟုတ်ဟုတ်ပါတယ်ရှင်မင်းကတင်းနေမစိသေးဘူးပဲရှင်ဟုတ်တယ်မင်းတည်လို့မရသေးဘူးတင်းနေလည်းမစိသေးဘူးမင်းဝိညာဉ်ကမျောပြီးတော့ဒီကိုရောက်လာတာပဲမင်းကအကုသို့လည်းနဲတယ်လို့မင်းမကုသို့ဆိုတာလည်းနဲပါတယ်ဒါပေမဲ့မင်းဟာမိခင်အိုကြီးကိုလောက်ကိုင်ကျွေးမွေးနေတယ်ဆိုတာငါသိတယ်ဒါကြောင့်မင်းကိုလူပြီကိုပြန်ပြီးတော့ကုသိုလ်ဒါနများများပြုစေခြင်းနဲ့တင်းနေမစိသေးလို့ပြန်ပို့လို့ရတာလည်းပါတာပေါ့ကဲအဆောင်ကြီးများဒီတငယ်မောင်ကိုပြန်ပို့ပေးလိုက်ကြပလင်မော်ကလူကြီးရဲ့စကားသံဆုံးတာနဲ့လူဝကြီး၃ယောက်ကမမ်မီဆိုအားလာရလန်းတို့ပြန်လဲပို့ဆောင်ပေးကြတော့တယ်တမီးရေတမီးအမေတို့ထားခဲ့ပြီလားနောက်ဘဝတွေမှာဒီလိုဖြစ်မျိုးနဲ့ငါတမီးကြီးမကြုံရမတွေ့ပြစေနဲ့တမီးရေအမရေအမညီမလေးတို့တောင်းမီကိုထားခဲ့ပြီလားအမမရှိညီမလေးတို့ဘသူကချင်းရှုံစောက်ရှောက်တော့မှာလဲအမရေစိတ်ကိုထိမ့်မပေါ့တေတဲ့လူကတေးသွားပြီပဲကြံနေခဲ့တဲ့ခင်များတို့ကိုကျုပ်တို့ကပြစ်မထားပါဘူးကဲ
အတူပါကြဖို့အချိန်နီးလာပြီ။အလောင်းကိုခေါင်းထဲထည့်ဖို့ပြင်တော့မမီဆိုတရားမိခင်ဖြစ်သူနဲ့ညီမဖြစ်သူတို့ငိုယုံနေအောင်မြင်တော့စိတ်မကောင်းမီ။ဒါပေမဲ့သူမသေးသေးဘူးဆိုတာကိုသိရင်မိခင်နဲ့ညီမတို့ဘလောက်ဝမ်းသာသွားမလဲဆိုတာကိုတော့မမီဆိုသိနေတယ်။ရက်ပြီးကြည်နေချင်းမမိဆိုပြီးမှအတန်ကိုကြားလိုက်ရတယ်။တငယ်မမင်းရဲ့ခန္ဓာကိုယ်ရဲ့မင်းပြန်ဝင်ပြီးတော့ဟုတ်ကဲ့ရှင်မမိဆိုအားလိုင်းလံပူဆောင်ပြီးတဲ့လူဝါကြီး၃ယောက်လေလှည့်ပြန်သွားကြတယ်။မမိဆိုလည်းဘာမှစဉ်းစားမနေတော့ဘဲသူ့ရဲ့ခန္ဓာကိုယ်ရဲ့လှည့်ချရေးအိတ်လိုက်အောင်။အမေငိုတဲ့အတန်လူတန်းများကြောင့်မမိဆိုရဲ့တွန်းညင်းတဲ့အတန်ကိုဘယ်သူမှမကြားရအောင်။ဒါကြောင့်လက်ချောင်းလေးများကိုလှုပ်ရှားကြည့်တယ်။အဲ့လိုလှောက်ရှားသွားတာကိုညီမဖြစ်သူကရုတ်တရက်မြင်လိုက်ရတယ်။ဟင်အမလက်တွေလှောက်နေတဲ့အမီညီမဖြစ်သူအတန်းကြောင့်အော်တိုဘားပို့ရန်လာကြတဲ့လူများရဲ့မျက်လုံးများကအလောင်းစီကိုရောက်သွားကြတယ်။အမီအမီဒီတခါတော့အလုံးတိတ်ဆိတ်နေတာမို့မမ်မီဆိုရဲ့အတန်းအားပြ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 ကြားလိုက်ကြတယ်။တချို့ကအငင်းငယ်လန့်သွားကြသလိုတချို့ကတန်အံ့တော်ကြည့်နေကြတယ်။သမီးကြီးသမီးမမီဆိုတယောက်မျက်လုံးဖွင့်ကြည့်ရင်အာယူကထားလိုက်တယ်။အမေသမီးကိုရေးတိုက်ပါ။ဟဲအမမတည်သေးဘူးတော့ကျမမမတည်သေးဘူး။ညီမဖြစ်သူကဝမ်းတောင်လို့ရထားအောင်ရှာတယ်။အာသူကလာကြတဲ့လူများလည်းဝမ်းတာနေရှာ၍ပြုံးပြီးတော့ကြည့်နေတယ်။သမီးကြီးရော့ရေးလေးတောက်လိုက်။မမီဆိုရဲ့ကိုယ်ခန္ဓာပေါ်မှခြေနောက်ထားသမျှအားဖြတ်တောက်ပစ်လိုက်ကြပြီးတော့အခေါင်းကိုလည်းချက်ချင်းမီးရှို့ဖျက်ဆီးရန်စီစဉ်ကြတယ်။တေးရွာပြန်မမ်မီဆိုရဲ့အကြောင်းမှာချက်ချင်းမီပြက်နေသွားကရက်ွက်တဲရှိလူအများပြုံလိုက်ရောက်လာကြတယ်။အလုံးဝမ်းပန်းတသာဖြစ်နေကြရတယ်။ဟဲ့မီဆိုငါကညီးတည်ပြီးဆိုပြီးတော့စိတ်မကောင်းဖြစ်လေလိုက်ရတာအေး။အခုညီးပြန့်ရှင်လာတော့ငါအယံဝမ်းသာတာပဲသိလား။အရေးတင်မီရဲ့ကျမလည်းကျမကိုကျမတည်ပြီးလို့ထင်နေတာ။နောက်မှကျမမတည်မှန်သိရတာကျမကိုလူကြီးတဦးကတည်နေမရှိသေးဘူးဆိုပြီးတော့ပြန်လွတ်လိုက်တာတော့။ဘယ်ရလူကြီးလဲမီဆို။ဒါတော့ကျမလည်းမသိဘူးရှင့်ပထမတော့ကျမမြောက်ဖူးတဲ့တောအုပ်လိုလိုနေရာကြီးကိုရောက်တော့တောတွေကနေလူဝဝကြီး၃ယောက်ကကျမကိုခေါ်သွားတယ်ပြီးတော့သူတို့ရဲ့ကြီးကဲဖြစ်ရရှိတဲ့လူကြီးတယောက်ကကျမကိုတင်းနေမရှိသေးဘူးမင်းလူပြည်ကိုပြန်ရမယ်ဆိုပြီးတော့ကျမကိုပြောတယ်ပြီးတော့ကျမကိုမှားလိုက်သေးတယ်ကုသိုလ်ဒါနာမြန်မြန်ပြုတ်တယ်အဲ့လိုပြောပြီးစောနာကလူဝကြီး၃ယောက်ကိုပြန်ဖို့ခိုင်းလိုက်တာပဲဒါနဲ့ကျမလည်းအခုလိုပြန်ရှင်းလာတာပဲအကြီးတင်မီရဲ့မမီဆိုရဲ့ပြောစကားအားအကုန်လုံးညင်ညင်နားထောင်နေကြလေတယ်။အားလုံးမျက်လုံးဖြူသားပါးစပ်ဟောင်းသားနဲ့နားထောင်နေကြလေတယ်။ဟဲညင်ဖြစ်ကလည်းစမ်းလိုက်တာမီဆိုရဲ့ဆောင်းနာကနေပြောတဲ့လူကြီးဆိုတာရမမင်းဖြစ်နိုင်နေအေး။ဟုတ်ချင်ဟုတ်မေကျမလည်းတိချာတော့မသိဘူး။ဘာပဲဖြစ်ဖြစ်ကျမအခုလိုတေရွာကပြန်လာတာကိုပဲဝမ်းသာလာပါပြီရှင်။တော်ပြီဒီနေ့ကစပြီးကျမကုသိုလ်ကောင်းမှုတွေစပြီးတော့လုံမဖြစ်တော့မေ။တေးပြီးကိုနောက်ပါတာဒီရာတွေပဲရှိတယ်ဆိုတာကျမလက်တွေ့သိခဲ့ရပြီပြီးတော့အလုံးလဲမသိခင်ချိန်လေးမှာကိုယ့်တို့တရားတွေကိုပွားများအားထုတ်ကြပါလို့ကျမပြောပြစီဟုတ်တယ်မမ်မီဆိုကြီးပြောတာမှန်နေဟိဟုတ်တယ်ဟုတ်တယ်မမ်မီဆိုကလက်တွေပဲငါတို့သိရင်ကိုနောက်ပါမှာဒီကုသိုလ်ကောင်းမှုတွေပဲတေးရပြန်မမ်မီဆိုရဲ့စကားအားအလုံးထောက်ခံကြတယ်အလုံးကိုလည်းအလုံးကိုလည်းအသိတရားရစေတယ်အစောကငိုတန်နေနဲ့စူညံနေခဲ့တဲ့အင်္ဂလိပ်ဟာအခုဆိုရင်ရည်တံများသာပြန့်လွင့်နေတော့တယ်။ပရိသတ်များရှင်ပရိသတ်များနားဆင်ကြရတာတော့စာရေးဆရာအောင်တူဝင်ရေးသားထားတဲ့တေးရွာပြန်မီဆိုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်။ကျွန်တော်ရဲ့ channel လေးကနေပရလောကဇာတ်လမ်းကောင်းတွေကိုနေ့စဉ်မပြတ်တင်ဆက်ပေးနေတာဖြစ်တဲ့တွင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပြီးတော့ဘေးကနေဒီခေါင်းလောင်းလေးကိုလှုပ်ပေးထားပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။